ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်သူတို့ကစင်ကျင်ခွန်အားယူဖို့ရန်အတွက်ဧဖဩဝါဒစာအခန်းကြီး၄အပိုင်ငယ်၃ငါတို့ရှိသမျှသည်ယုံကြည်ခြင်းသို့၎င်းဘုရားသခင်သားတော်ကိုတည်ကျွမ်းခြင်းသို့၎င်းတညီတညွတ်တည်းရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအရက်တည်းဟုသောကြီးရင်သောလူအဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်ကျွန်တော်ဒီနှုတ်ကပတ်တော်ကတော့ခရိယံအသက်တာရဲ့ရည်မှန်းချက်ပန်းတိုင်ကိုဖော်ပြတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ကျွန်တော်တို့ရှိသမျှကတဲ့ယုံကြည်ခြင်းသို့၎င်းဘုရားသခင်သားတော်ယေရှုခရစ်တော်ကိုသိကျွမ်းခြင်းသို့၎င်းတညီတညွတ်တည်းရောက်ပြီးတော့ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏအတိုင်းကျွန်တော်ကကြီးရင်သောလူဖြစ်သို့ရောက်ဖို့ရန်အတွက်ဘုရားသခင်ကအလိုရှိတာဖြစ်ပါတယ်။ဒါကြောင့်မို့ခရစ်ယာန်အသက်တာရဲ့ပန်းတိုင်ကခရစ်တော်နဲ့တနေ့တခြားတူလာဖို့ဖြစ်ပါတယ်။ကျွန်တော်တို့ရှိသမျှကယုံကြည်ခြင်းအရာမှာပို့ပြီးတော့ယဉ်ကျေးလာရမယ်။သခင်ခရစ်တော်ဘုရားကိုတည်ကျွမ်းခြင်းအရာမှာပို့ပြီးတော့ကြီးထွားလာရမယ်။ခရစ်တော်ကိုတည်ကျွမ်းလာတာနဲ့မျှယုံကြည်ခြင်းကြီးထွားလာတာနဲ့မျှကျွန်တော်တို့ကနေ့စဉ်အသက်တာမှာသခင်ခရစ်တော်နီးတူအသက်ရှင်လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကယဉ်ကျက်သောအသက်တာကြီးရင်သောလူဖြစ်တနည်းအားဖြင့်ခရစ်တော်နီးတူအသက်ရှင်နိုင်တဲ့အထီကိုဖခင်သခင်ကကျွန်တော်တို့ကိုဖြစ်စေချင်တာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့နေ့စဉ်အသက်တာမှာဝိညာဉ်ရေးကအသက်တာကြီးထွားဖို့လိုပါတယ်။ကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာတွေယဉ်ကျက်ဖို့လိုအပ်ပါတယ်။ယဉ်ကျက်သောသူဖြစ်ကိုတက်လမ်းဖို့ရန်အတွက်ဖခင်သခင်ကအလိုရှိပါတယ်။ယဉ်ကျက်သောသူဆိုတာကသူတို့ဘွားအတွက်စင်စားလှုပ်ဆောင်ပေးတဲ့သူကိုဆိုလိုပါတယ်။မရင်ကျက်တဲ့သူကတော့မိမိအတွက်ပဲစဉ်းစားတဲ့သူနဲ့တူပါတယ်။ကိုယ့်ရဲ့အတ္တအတွက်ပဲတကူစာကြည့်တတ်တဲ့သူဖြစ်ပါတယ်။ဘာနဲ့သွားတူလဲဆိုရင်တော့ခလေးဆန်တဲ့သဘောနဲ့သွားတူပါတယ်။ခလေးကကိုယ့်ရဲ့အလိုဆန္ဒပြည့်ဖို့ကိုပဲအဓိကထားပါတယ်။တဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့နဲ့အမျှအခြားသူများရဲ့အရေးပါမှုကိုသူကထည့်သွင်းစဉ်းစားလာတတ်ပါတယ်။ခလေးရွယ်မှာတော့ကိုယ့်အတွက်ပဲကိုယ်စဉ်းစားတယ်၊ကိုယ်စားဖို့၊ကိုယ်စော့ဖို့၊ကိုယ်အိပ်ဖို့ကိုယ့်အတွက်ကိုပဲသူကစင်စားအသက်ရှင်ပါလေဒါပေမဲ့အသက်ရွယ်တဖြည်းဖြည်းကြီးလာတဲ့ခါမှာဩသူများတို့ကစင်စားတက်လာတယ်သူများလည်းအရေးကြီးပါလားသူများစားဖို့သူများလည်းဒီလိုနေဖို့သူများကိုချစ်တတ်ဖို့သူများကိုကူညီတတ်ဖို့စသည်ဖြင့်တဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့ခါမှာရင့်ကျက်လာပါလေဒါကြောင့်မို့ခလေးနဲ့တူတယ်ဆိုတဲ့အရာမှာခလေးလိုဖြူစင်တဲ့သဘောကိုပြောခြင်းမဟုတ်ပါဘူးခလေးဆန်တဲ့သဘောဖြစ်ပါလေမရင့်ကျက်တဲ့လူရဲ့အသက်တာထဲမှာခလေးဆန်ပါလေမရင့်ကျက်တဲ့သူကမိမိကိုယ်ကိုဗဟုပြုပြီးတော့အကျွင်းမဲ့အတ္တဆန်သောသူဖြစ်ပါတယ်။အဲ့ဒီလိုစိတ်မရင်ကျက်တဲ့သူတွေကခေါင်းဆောင်နေရာကိုရောက်လာတဲ့အခါမှာအာဏာရလာတဲ့အခါမှာဒီနေ့လောကကြီးကမတည်မငြိမ်ပတ်ဝန်းကျင်ကမအေးချမ်းတဲ့သဘောမျိုးကျွန်တော်ဖြစ်တတ်ပါတယ်။ဒါကြောင့်မို့ရင်ကျက်သောအတ္တရောက်ရှိဖို့ရန်အတွက်အင်မတန်ရည်ကြီးပါတယ်။ခရစ်တော် need to အသက်ရှင်နိုင်ဖို့သူတို့ဘွားကိုကူညီဖို့သူတို့ဘွားကိုမြတ်တာပြဖို့သူတို့ဘွားကိုအစီခံဖို့ရန်အတွက်ကျွန်တော်ကလောကကြီးမှာအသက်ရှင်ဖို့ဘုရားခင်အလိုရှိပါတယ်။ဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုင်ငယ်4-5မှာဘယ်လိုဖော်ပြလဲဆိုရင်ကိုယ်အမှုရာကိုသာမရှုမမှတ်ပဲသူ့အမှုရာကိုအချင်းချင်းရှုမှတ်ကြတော့ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းရှိစေကြတော့ကိုယ်အမှုရာကိုမရှုမမှတ်ပဲသူ့အမှုရာကိုအချင်းချင်းရှုမှတ်ကြပါကိုယ်အတွက်ကြီးပဲကြည့်မနေပါနဲ့သူများအတွက်ကိုလည်းကြည့်မှတ်ပေးပါသူများအတွက်ကိုလည်းစဉ်းစားပေးပါအဲ့ဒီစိတ်တဘောကတဲ့ယေရှုခရစ်မှာရှိတဲ့စိတ်တဘောဖြစ်တယ်။ဒါကြောင့်မို့သင်တို့နိုင်လေရှိစေပါလို့တမန်ကျမ်းစာမှာဖော်ပြပါတယ်။စိတ်တက်ရင့်ကျက်တဲ့သူကသူတို့ဘာရဲ့ကိစ္စအတွက်စေတနာမေတ္တာဂရုဏာအပြည့်နဲ့ကူညီတတ်ပါတယ်။သူတို့ဘာကမိမိထက်ကြီးပွားအောင်မြင်သွားတာကိုလည်းမနာလို့ရှုစိမ်မရှိပါဘူး။သူတို့ဘာရဲ့အောင်မြင်မှုကိုဝမ်းမြောက်ဝမ်းသာစွာနဲ့မုဒိတာပွားတတ်တဲ့သူမျိုးဖြစ်ပါတယ်။ဒါကရင့်ကျက်တဲ့အတ္တဓာတ်မျိုးဖြစ်ပါတယ်။လူတော်များများကစိရဲ့ဒုက္ခကြုံတွေ့နေတဲ့လူတူအူကိုတနာကျင်တာဖို့လွယ်ကူပါတယ်။သူ့ကိုတနာဖို့ကျင်တာဖို့ကူညီဖို့ဟာတနာလိုက်တာဆိုရယ်စိတ်တဘောကလူတော်များများမှာလွယ်ကူတဲ့စိတ်တဘောဖြစ်ပါတယ်။ဒါပေမဲ့လူတယောက်ကကိုယ့်ထက်ကြီးပွားချမ်းသာသွားတယ်၊ကိုယ့်ထက်အောင်မြင်သွားတယ်၊ကိုယ့်ထက်တာသွားရင်အလွယ်တကူဝမ်းမြောက်ဖို့ကခက်ခဲပါလေ။ဒါပေမဲ့ရင့်ကျက်တော်သူကသူတို့ဘာကိုယ့်ထက်အောင်မြင်ခြင်း၊သူတို့ဘာကိုယ့်ထက်တာသွားခြင်းကိုဝမ်းမြောက်ဝမ်းသာမုဒိတာပွားပေးတတ်ပါလေ။ဒါကြောင့်မို့ခရိယံအသက်တာကရက်တန်နေသောအသက်တာမဟုတ်ပါဘူး။အစင်မပြတ်ကြီးထွားရင့်ကျက်အောင်ကြိုးစားအားထုတ်ရမယ်အသက်တာမျိုးဖြစ်ပါတယ်။တနေ့တခြားသင်ရဲ့အသက်တာကခရစ်တော်နဲ့တူလာဖို့ဖြစ်ပါတယ်။ခရစ်တော်နီးတူသူတို့ဘာအတွက်စင်စားအသက်ရှင်ပေးတတ်တဲ့သူမျိုးဖြစ်ဖို့အင်မတန်ရည်ကြီးပါတယ်။ကျွန်တော်တို့အတ္တကြီးတဲ့သူမရင့်ကျက်တဲ့သူကတော့ကိုယ့်အကျိုးစီးပွား
ကို့အတွက်ကိုပဲကြည်ပြီးတော့အသက်ရှင်တတ်ပါတယ်။အဲ့ဒီလူတွေလောကကြီးမှာများလာပြီဆိုရင်လောကကြီးကမတမယာဖြစ်တတ်ပါတယ်။အဲ့ဒီအတ္တကြီးတဲ့သူမရင်ကျက်တဲ့သူတွေခလေးဆန်တဲ့သူတွေကခေါင်းဆောင်နေရာအာနာရှိတဲ့နေရာကိုရောက်သွားပြီဆိုရင်တော့ဒီနေ့ပတ်ဝန်းကျင်ကမငြိမ်မသက်နဲ့အခက်ခဲတွေများစွာကြုံတွေ့ရတတ်ပါတယ်။သူတို့ဘွားအတွက်ကြည်တက်ပြီးတော့သူတို့ဘွားအကျိုးအတွက်အသက်ရှင်တတ်တဲ့သူအများအကျိုးအတွက်လှုပ်ဆောင်တော်သူသူတို့ဘွားကိုချစ်ချင်းမြတ်တာနဲ့အစီကံတော်သူအဲ့ဒီရင့်ကျက်တဲ့နှလုံးသားရှိတဲ့သူကတော့ခေါင်းဆောင်နေရာရောက်သွားပြီဆိုရင်တော့ဒီနေ့ပတ်ဝန်းကျင်ကလည်းတာယာလာမှာဖြစ်ပါတယ်။ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းဘသူတွေပါပဲဖြစ်ပါစေသင်တဲ့ကျွန်ုပ်ကတော့ခရစ်တော် need to အများအကျိုးအတွက်အစီကံမှုဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဖခင်ကလောကကြီးကိုလာတဲ့အခါမှာသူတို့ဘွားကိုစေစားဖို့မဟုတ်ဘူးသူတို့ဘွားအစီကိုခံဖို့ဖြစ်တယ်လို့ဖော်ပြပါတယ်။သခင်ယေရှုခရစ်တော်ဖခင်ကလောကလူသားအလုံးရဲ့အဖြစ်အတွက်လောကကတိုင်းမှာအသေးခံတယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့ထာဝရအသက်ကိုပြေးခဲ့ပါတယ်။တခင်ရှုလောကမှာအသက်ရှင်တဲ့33နှစ်တာကာလပတ်လုံးသူ့အကျိုးအတွက်ဘာတစ်ခုမှအသက်မရှင်တော့ပါဘူး။အများအကျိုးအတွက်လောကီလူသားတွေရဲ့အကျိုးအတွက်လောကသားတွေရဲ့အဖြစ်ကနေလွတ်မြောက်ဖို့ရန်အတွက်တခင်ရှုကလှုပ်ဆောင်ပေးသွားပါတယ်။ဆာလောင်သောသူကိုကျွေးမွေးတယ်၊မျက်စိကန်းသောသူကိုမြင်စေတယ်၊နှဆိုးဆွဲသောသူကိုနှဆိုးရဲ့ဖန်ဆီးချုံနောင်ခြင်းကနေလွတ်မြောက်စေတယ်၊မကျန်းမာသောသူကိုကျန်းမာစေတယ်။စသည်ဖြင့်တခင်ရှုခရစ်တော်ဘုရားကသူတို့ဘဝအကျိုးအတွက်ပဲလှုပ်ဆောင်သွားတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းသခင်ယေရှု need to ကြီးထွားရင့်ကျက်တော်သူဖြစ်ပြီးတော့သူတို့ဘာအကျိုးအတွက်စင်စားလှုပ်ဆောင်ပေးပြီးတော့မိမိနဲ့ဆက်ဆိုင်တဲ့ဒီလောကကြီးကိုအချစ်မြဝေတတ်တော်သူများဖြစ်စေဖို့ဝင်ကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။